လည်းဟိုနာမည်ရဲ့လို့တသက်ထိန်းတာတော့မရှိပါဘူးအန်တီနာမည်လည်းမသိကြဘူးအဲ့လိုပဲတွေ့လို့ရှိရင်အန်တီအားပေးနေတဲ့အန်တီကိုချစ်တဲ့ဘာညာနာမည်ဘယ်သူလဲဆိုမသိပါဘူးအဲ့လိုပေါ့နာမည်ကြီးတယ်ဘယ်သူပေါ့နာမည်ဘယ်သူမှမသိဘူးအခုနေတယ်ဘလောက်သွားသွားသူလည်းနေပြီးတော့ပြန်လာတာမကြသေးဘူးအဲ့လိုပဲတွေ့တဲ့နေရာမှာဆွဲကြလွဲကြတယ်ပြီးတော့အန်တီဘယ်သူလဲအန်တီနာမည်ဘယ်သူလဲဆိုသူကပြန်မေးတယ်အဲအားပေးတယ်အဲသူကဇန်လန်နဲ့ဟာရတော့သူပြောတယ်အန်တီဘယ်ကားမှာမလုပ်တာလဲဘယ်ကားမှာမလုပ်တာလဲနာမည်မသိဘူးတော့ကြတော့ဘယ်လိုခံစားရလဲ။ဘာလို့မှမခံစားပါဘူး။လူကြီးတစ်ယောက်လုံးသိနေပြီဆိုရင်ပဲကို့ကိုမြင်တာနဲ့သူတို့သိနေတယ်အားပေးတယ်ဆိုတာနဲ့ပဲချိန်တတ်ပါတယ်။နာမည်ကတော့ကို့ရဲ့ရှေ့ရစီနီယာတွေတော်တော်များများကိုလည်းမသိကြပါဘူး။ဟုတ်စီနီယာဆိုတာနာမည်ကြီးအကယ်ဒမီတွေမပါဘူးလေ။ကိုနဲ့အတူတူလုပ်နေကြတဲ့စီနီယာတွေတော်တော်များများကိုလည်းအဲရုပ်ရှင်တွေကဒေါ်ကြီးရုပ်ရှင်တွေအန်တီအဲ့လိုပဲသူတို့ခေါ်ကြတာလေ။နာမည်တွေမသိကြပါဘူး။ထူးထူးခြားခြားဟိုအကယ်ဒမီမင်းသမီးတွေဘာတွေကမအေးလုပ်ရင်တော့ပဲလေ။ဟိုမှာကမင်းနဲ့ဆန်းတို့မေချိုပြုံးလို့အဲအဲ့လိုလိုမင်းသိကြတာရိုးရိုးအန်တီတို့ဇက်ဖို့တန်းကတော့မသိကြဘူးအဲ့လိုပဲရှင်းသိတယ်လို့ထင်တယ်ဘာလို့ဆိုတော့လေသူတို့ဘာလို့ခေါ်မလဲ respect ပေးတဲ့လူပေါ့ပြည့်မလားအဲဝါရဲဝါနုပေါ့အဲအဲ့လိုလေးတွေတော့ရှိလိမ့်မယ်လို့ထင်တယ်ဘာပဲပြောပြောအခုဟိုဘာလဲမင်းသမီးတွေဆိုတော့ကွာအကယ်ဒမီရမင်းသမီးတွေကရှေ့ရဖြစ်မယ်အကယ်ဒမီရတဲ့မင်းသမီးကနောက်ကဖြစ်မှာဖြစ်တယ်လေအဲအဲ့လိုလေးတွေကတော့ရှိမှာပါပဲရှိလဲရှိနေဦးမှာပါပဲတီလောက်တဲ့ character ကတော့ဆရာစမှုရင်းတက်လျက်တဲ့အချစ်ဆုံးသူရဲ့ထုတ်ပတ်တဲ့နေရာမှာဟိုဇလန်းလွဲလေးမှာအဲသူပေါ့နော်ခုခေတ်ပြောမယ်ဆိုရင်တော့ဟိုဇက်ပုတ်ဆိုင်ရန်မင်းသမီးလေးတွေပေါ့မင်းသမီးကမအေးနေရာလောက်တဲ့နေရာမျိုးလေးတွေကိုဟိုကလုပ်ခွင့်ရတယ်ပေါ့နော်အဲ့ဒီမိုင်းနေနေဆိုတော့အားလေးတွေတော့ထူကြပါတယ်အန်တီကလည်းဟိုနာမည်ရဲ့လို့တသက်ထိန်းတာတော့မရှိပါဘူးအန်တီနာမည်လည်းမသိကြဘူးအဲ့လိုပဲတွေ့လို့ရှိရင်အန်တီအားပေးနေတဲ့အန်တီကိုချစ်တဲ့ဘာညာနာမည်ဘယ်သူလဲဆိုမသိပါဘူးအဲ့လိုပေါ့နာမည်ကြီးတယ်ဘယ်သူပေါ့နာမည်ဘယ်သူမှမသိဘူးအခုနေတယ်ဘလောက်သွားသွားသူလည်းနေပြီးတော့ပြန်လာတာမကြသေးဘူးအဲ့လိုပဲတွေ့တဲ့နေရာမှာဆွဲကြလွဲကြတယ်ပြီးတော့အန်တီဘယ်သူလဲအန်တီနာမည်ဘယ်သူလဲဆိုသူကပြန်မေးတယ်အဲအားပေးတယ်အဲသူကဇန်လန်နဲ့ဟာရတော့သူပြောတယ်အန်တီဘယ်ကားမှာမလုပ်တာလဲဘယ်ကားမှာမနာမည်မသိဘူးတော့အဲ့ကြတော့ဘယ်လိုခံစားရလဲ။ဘာလို့မှမခံစားပါဘူး။လူကြီးတစ်ယောက်လုံးသိနေပြီဆိုရင်ပဲကို့ကိုမြင်တာနဲ့သူတို့သိနေတယ်အားပေးတယ်ဆိုတာနဲ့ပဲချိန်တတ်ပါတယ်။နာမည်ကတော့ကို့ရဲ့ရှေ့ရစီနီယာတွေတော်တော်များများကိုလည်းမသိကြပါဘူး။ဟုတ်။စီနီယာဆိုတာနာမည်ကြီးအကယ်ဒမီတွေမပါဘူးလေ။ကိုနဲ့အတူတူလုပ်နေကြတဲ့စီနီယာတွေတော်တော်များများကိုလည်းအဲရုပ်ရှင်တွေကဒေါ်ကြီးရုပ်ရှင်တွေအန်တီအဲ့လိုပဲသူတို့ခေါ်ကြတာလေ။နာမည်တွေမသိကြပါဘူး။ထူးထူးခြားခြားဟိုအကယ်ဒမီမင်းသမီးတွေဘာတွေကမအေးလုပ်ရင်တော့ပဲလေ။ဥမာကမင်းနဲ့ဆန်းတို့မေချိုပြုံးလို့အဲအဲ့လိုလိုမင်းသိကြတာရိုးရိုးအန်တီတို့ဇက်ဖို့တန်းကတော့မသိကြဘူးအဲ့လိုပဲအန်တီကတော့အန်တီကိုပေးတဲ့ character ဇက်ရုပ်ကိုအန်တီကအရင်တန်းကိုပြည်ပြောင်းကျိုးစားတယ်ကိုယ့်ရဲ့ဇက်ရုပ်ကိုကိုနိုင်အောင်ကအဲ့လိုအန်တီကိုအနေနဲ့ကတော့ကိုလူမသိလူကမလားတယောက်ဆောင်တာတွေကိုသူတို့ကြိုက်တယ်အားပေးတယ်ဆိုတာနဲ့ပဲချိန်တ်ပါတယ်နာမည်ဆိုတာကတော့အန်တီတို့အရွယ်ကတော့သူတို့လည်းတိတ်စိတ်ဝင်စားမှာမဟုတ်ဘူးခုပေါ်တဲ့နောက်ပေါ်တဲ့မင်းသားမင်းသမီးအစ်စ်ကလေးတွေတောင်နာမည်မသိကြဘူးလေဟုတ်တယ်လားအဲ့တော့နာမည်သိဖို့ဆိုတာကတော့တော်တော်ခက်ရင်ပါတယ်နောက်ပြီးတော့အန်တီတို့အရင်ခေတ်တုန်းကဆိုရင်အာဒီမီးယားမှာဟိုဒေါခင်အောင်မြင့်အဲဘဒုဖြစ်တယောက်ဆောင်တာဒီဘက်ကဒေါခင်အောင်မြင့်ဦးစီရောမမောင်တို့ပါလို့ဆိုအဲ့လိုလေးတွေစာတန်းထိုးပေးတယ်လေအဲဒီမှာဒေါဘဒုဖြစ်တယောက်ဆောင်တာဒီဘက်ကဒေါခင်အောင်မြင့်အဲ့လိုလေးဆိုတော့သူကသိတာပေါ့အခုတော့ဇလန်းပြီးမှစာတန်းနဲ့နောက်ကထိုးဇက်ဖက်ဆက်ရမြအောင်ဆုံးမှဆိုတော့ဘူးမှလည်းထိုင်ပြီးကြည့်နေတာအဲ့ဒါတော့သိတာလောက်တက်ကတော့1998ခုနှစ်မြမရုပ်မြင့်တယောက်ဆောင်ရွေးချယ်ပွဲရနေစတာပါအဲ့ဒီကနေစပြီးဒီလောကထဲကိုရောက်လာတာဆိုတော့နှစ်စိတ်လောက်တော့ရှိတယ်ဘာလို့လဲတော့အများကြီးပဲတော့ဟုတ်တယ်အဲရေရှင်တို့လည်းမဟုတ်ဘူးကလေးတွေဘက်ကကြည့်တော့သူကလူငယ်တွေလေလူငယ်တွေသူတို့စူးစမ်းလာတဲ့အတိုင်းအတာနဲ့ပတ်သက်ပြီးတော့အဲသူတို့အဲ့လိုမျိုးတွေတော့ဖြစ်မှာပဲကိုကလည်းဒါငငယ်လေးတွေကဒါဒီထဲရောက်ကိုလည်းဖြစ်မှာလေကိုကဒါကြီးမှဇက်ဖို့ဖြစ်နေရောက်လာတာဆိုတော့အခန့်သားချက်တည်းမရှိဘူးရှင်းသိတယ်လို့ထင်တယ်ဘာလို့ဆိုတော့လေသူတို့ဘာလို့ခေါ်မလဲ respect ပေးတဲ့လူပေါ့ပြည့်မလားအဲဝါရဲဝါနုပေါ့အဲအဲ့လိုလေးတွေတော့ရှိလိမ့်မယ်လို့ထင်တယ်။ဘာပဲပြောပြောအခုဟိုဘာလဲမင်းသမီးတွေဆိုရင်လည်းကွာအကယ်ဒမီရမင်းသမီးတွေကရှေ့ရဖြစ်မယ်။အကယ်ဒမီရတဲ့မင်းသမီးကနောက်ကဖြစ်မှာဖြစ်တယ်လေ။အဲအဲ့လိုလေးတွေကတော့ရှိမှာပါပဲ။ရှိလဲရှိနေဦးမှာပါပဲ။ဒါကတော့ဘူးပေါ်မှာလည်းမူတည်တဲ့သမီးရဲ့ရှုပ်ထွေးတယ်ဆိုတာက
ရှုပ်ထွေးအောင်လို့ရှုပ်ထွေးကြတာအနုပညာလောကမှာမဟုတ်ဘူးအပြင်လောကမှာလည်းရှုပ်ထွေးရတယ်ရှိပါတယ်ဒါပေမဲ့အနုပညာလောကကဘာလို့ရှုပ်ထွေးတယ်လို့လူတွေကကိုပြောလဲဆိုတော့လူသိလို့ပြိတ္တသိသူတို့ဒီစိုးဒီကောင်းဒီအရန်ကိုပေါ်ရဲတော့အားကြီးလို့အနုပညာလောကကိုကိုရှုပ်ထွေးတယ်လို့ထင်ကြတာလားပြန်လို့ခါပါလေအရန်ရှုပ်တာတွေရှိပါတယ်ရက်ွက်ထဲနဲ့ရှိတာပဲဒီညာနဲ့သူကလာတီးတီးမှရှုပ်ထွေးတယ်ဆိုတာကရှိတယ်ဒါလူပေါ်မှာပဲမဟုတ်ဘူးပါလေကိုကအရှုပ်ထဲမှာရှင်းအောင်လက်ဖို့ပဲဖြေကြည့်ပါလေဒီလေကျွန်တော်ရှောင်းလေးစဉ်းစားလိုက်တော့ဘာသာရေးတည်းရဲ့ဟောကိုလက်ခံထားတဲ့ဟိုဟာဇကားမရှိဘူးဒီတိုင်းမဲ့နှုတ်အားဖြင့်ပြောထားတာတော့ရုပ်ရှင်ကားကြီးရှိပါတယ်နောက်ပြီးတော့ထွက်လာမဲ့ဒရိုက်တာကိုနေပိုင်တဲ့ရုပ်ရှင်ကားကြီးတွေလည်းတကားလောက်ထွက်လာလို့ရှိပါတယ်ကိုမြင့်မြတ်နေပါပဲကိုမြင့်မြတ်နေနောက်ပြန်ဟောင်းကရိုက်ခဲ့တဲ့ကိုသောအားလုံးကိုနဲ့ရိုက်ခဲ့တဲ့ဇကားတွေလည်းအခုရှစ်လပိုင်းမှာတင်ခွင့်ရပြီဆိုတော့အဲ့ဒါတွေကလည်းအများကြီးထွက်လာမှာပါဦးစောရှိဘူးလားဘာလဲဆိုတာပြောချင်တယ်ဟုတ်ကဲ့နော်